မင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးကြတာလေးကတော့အနှစ်ခမ်းကိုတစ်နှစ်လုံးလုံးတရက်ကလေးမှမပြတ်ပဲလာရောက်အားပေးတာကြောင့်ဆိုင်ကယ်တစ်စီးချင်းမြင့်ချင်းခံခဲ့ရတဲ့အမျိုးသားအကြောင်းတင်ဆက်ပေးကြပါမယ်အနှစ်ခမ်းဟာလေအလုပ်ထဲမှာပင်ပန်းညောင်းညာသူတွေစိတ်ဖိစီးမှုတွေလာရောက်အနှစ်ခမ်းကသက်သာပြောင်းကင်းတဲ့အတွက်လူကြိုက်များတဲ့နေရာအဖြစ်တည်ရှိရရှိနေပါတယ်ဒါကြောင့်ဘီနန်နိုင်ငံကအသက်48နှစ်အရွယ်အမျိုးသားတဦးကတနေ့ကပင်ပင်ပန်းပန်းအလုပ်ကိုကျူးစာလုပ်ခဲ့ပြီးညဘက်တွေမှာတငယ်ချင်းတွေနဲ့ချိန်ထားလို့ဆိုပြီးဇနီးဖြစ်သူကိုလိန်လေကအနှိတ်ခမ်းကိုနှင်းစင်လို့လို့သွားရောက်ခဲ့ပါတယ်အမျိုးသားဟာတနေ့ကပင်ပန်းသမ ्या ညောင်းရမှုတွေကိုအနှိတ်ခမ်းစီမှာသာမိုးရွာသည်ဖြစ်စေချမ်းအေးလုံးတဲ့အချိန်မှာသာဖြစ်စေတရက်ကလေးမှမပြတ်ပဲတနေ့လုံးမပြတ်မကွက်သွားရောက်အားပေးခဲ့ပါတယ်ဒါကြောင့်အနှိတ်ခမ်းပိုင်ရှင်တစ်ထည်ကအမျိုးသားကြီးကိုမြည်သည့်အချိန်ကြီးမျိုးမှမစို့သူဆိုင်ကမပြတ်မကွက်လာရောက်အားပေးတဲ့အတွက်ရက်ဆက်အမြင်ရှိတဲ့ဆိုင်ကယ်တဲ့တစည်းကိုချီးမြှင့်ခဲ့ပါတယ်။အမျိုးသားဟာဆိုင်ကယ်တဲ့တစည်းလုံးကိုပတ်စံမပေးရပဲအလကားလက်ဆောင်ရတဲ့အတွက်အတိုင်းမသိဝမ်းသာခဲ့ပေမဲ့အိမ်ယူလာတဲ့အခါမှာဇနီးဖြစ်သူကိုဘယ်ကနေဘယ်လိုမျိုးရရှိလာကြောင်းရှင်းပြမှုမသိတဲ့အတွက်အခက်တွေ့နေခဲ့ပါတယ်ရှင့်။